ဒီနေ့ဗီဒီယိုလေးမှာတော့ C# programming language မိတ်ဆက်နဲ့ C# program တွေကိုရေးသားဖို့လိုအပ်တဲ့ Visual Studio IDE installation ပြုလုပ်နည်းအသုံးပြုနည်းလေးတွေကိုပြောပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ကဒီ sign လေးကို sharp လို့ခေါ်ပါတယ် hash မဟုတ်ပါဘူး C# လို့ခေါ်ရပါမယ် C# ကို Microsoft ကနေပြီးတော့ထုတ်လုပ်ခဲ့တာဖြစ်ပါတယ်2000ခုနှစ်ကစတင်ထုတ်ဝေခဲ့ပြီးတော့အခုချိန်ထိ popular ဖြစ်တဲ့ programming language တစ်ခုအဖြစ်ရှိနေစေဖြစ်ပါတယ်။နောက်တစ်ခုက C family language ဖြစ်ပါတယ်။ဆိုလိုတာကတော့သူ့ရဲ့ syntax တွေက C နဲ့ဆင်တူတယ်လို့ပြောတာဖြစ်ပါတယ်။ C# ကိုသုံးပြီးတော့ကျွန်တော်တို့က desktop application တွေကိုရေးသားနိုင်တယ်။ desktop application ဆိုတာကျွန်တော်တို့ sign တွေမှာတွေ့နေကြအယောင် software တွေရုံးတွေမှာတွေ့ရတတ်တဲ့ attendance HR software တွေကိုပြောတာဖြစ်ပါတယ်။ကွန်ပျူတာတစ်လုံးနဲ့ဖြစ်စေချိတ်ဆက်ပြီးတော့ဖြစ်စေအသုံးပြုတဲ့ဟာတွေဖြစ်ပါတယ်။နောက်တစ်ခုက C# ကို web နဲ့ပတ်သက်တဲ့ development တွေမှာလည်း backend language အဖြစ်အသုံးပြုနိုင်ပါတယ်။ဒါကြောင့်မို့လို့ website တွေ application တွေနဲ့ web service တွေကို C# နဲ့ဖန်တီးနိုင်ပါတယ်။နောက် mobile phone တွေအတွက် application တွေရေးသားနိုင်တယ်လို့ခုနောက်ပိုင်းမှာတော့ game development အတွက်လည်းအသုံးပြုလာကြပါတယ်ပြီးခဲ့တဲ့အနှစ်20လောက်ကနေပြီးတော့အခုထိ popular ဖြစ်နေတော့မဲ့ဆိုတော့ကျွန်တော်တို့လေ့လာတဲ့ language တစ်ခုလို့ယူဆပါတယ်အခုပထမဆုံးကျွန်တော်တို့ installation လေးလုပ်ကြည့်ရအောင် browser ကနေ visualstudio.microsoft.com ကိုသွားပါအောက်ဘက်မှာ Visual Studio for Windows for Mac နဲ့ကုတ်ဆိုပြီးတော့၃မျိုးရှိပါတယ်အဲ့ဒီထဲမှာ Visual Studio for Windows ရဲ့Community 2012ဆိုတဲ့ version ကို download လုပ်မှာဖြစ်ပါတယ်နှိပ်လိုက်ပါအဲဆိုရင် Visual Studio အတွက် installer ကို download လုပ်နေပြီဖြစ်ပါတယ်ပြီးသွားရင်သူ့ကိုနှိပ်လိုက်ပါမယ် Continue ကိုနှိပ်ပါ workload ကိုရွေးတဲ့ screen ကိုရောက်လာပါပြီအဲ့ဒီမှာကျွန်တော်တို့က .NET desktop development ကိုရွေးပေးပါဒါဆိုရင်သူက desktop application တွေ develop လုပ်ဖို့အတွက်လိုအပ်တဲ့ installation တွေကိုပြုလုပ်ပေးသွားမှာဖြစ်ပါတယ် size အပြင် 7.66 GB လောက်လိုအပ်ပါတယ် installation လုပ်မဲ့ location ဟာ program file အောက်က Visual Studio 2022 community တကယ်လို့change နေတယ်ဆိုရင်ဒီမှာ close ကိုနှိပ်ပြီးတော့ change လိုက်လို့ရပါတယ်ပြီးရင် install ကိုနှိပ်ပါ installation ပြုလုပ်တာကကိုယ့်ရဲ့ internet connection ပေါ်မူတည်ပြီးတော့အချိန်တစ်ခုကြာမြင့်နိုင်ပါတယ်အခုဆိုလို့ရှိရင်တော့ကျွန်တော်တို့ Visual Studio Community Edition 2022ကို installation လုပ်လို့ပြီးသွားပါပြီ launch လုပ်ကြည့်အောင်ကျွန်တော်တို့ sign in မလုပ်ပါဘူး skip this for now မှာပြီးရင် development setting မှာတော့ကျွန်တော်တို့က Visual C# ဆိုတော့ရွေးထားပေးလိုက်ပါမယ် color theme မှာတော့ကိုကြိုက်တာရွေးလို့ရပါတယ်ကျွန်တော်ကတော့ dark mode ကိုပဲရွေးလိုက်ပါမယ်ပြီးရင် start Visual Studio ပါကျွန်တော်တို့က Visual Studio ကိုဖွင့်လိုက်တာနဲ့ဒီ screen ကိုရောက်မှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ project အသစ်ယူမလားအဟောင်းကိုပြန်ဖွင့်မလားရွေးစရာရပါပါတယ် project အသစ်တစ်ခုယူဖို့အတွက် create ကိုနှိပ်လိုက်ပါမယ် project template မှာတော့ကျွန်တော်တို့က C# console application ရေးမှာမို့လို့ console app အောက်မှာ C# လို့ပါတဲ့ဟာလေးကိုရွေးလိုက်မယ်ပြီးသွားရင် next ကိုနှိပ်ပါမယ် project ရဲ့နာမည်ကိုပေးရပါမယ် my first လို့ပေးလိုက်မယ်သူ့ကိုဘယ်မှာ save လုပ်မလဲဆိုတော့ C အောက်က my program အောက်ထဲကို save လုပ်မယ်ပြီးသွားရင် next ကိုနှိပ်ပါမယ် framework မှာတော့ do not use top level statement ဆိုတဲ့ဟာလေးကိုအမှန်ချစ်ထားပါပြီးသွားရင် create နှိပ်လိုက်ပါမယ်အခုဆိုရင်ကျွန်တော်တို့က IDE တွေကိုရောက်သွားပြီဖြစ်ပါတယ်ဒီနေရာကတော့ကျွန်တော်တို့ coding တွေရေးရမယ့်နေရာဖြစ်ပါတယ်ညာဘက်မှာတော့ solution explorer ဆိုတာရှိပါတယ် solution explorer ဆိုတာတော့ကိုယ့်ရဲ့ project ထဲမှာရှိတဲ့ file တွေဒီမှာတစ်ခါတည်းပြနေမှာဖြစ်ပါတယ် .cs ဆိုတာက C# ရဲ့အတူကောက်ကိုယူထားဖြစ်ပါတယ် C# file တွေအကုန်လုံးက .cs extension နဲ့ရှိနေမှာဖြစ်ပါတယ်ကျွန်တော်တို့က run ရနေဆိုလို့ရှိရင်ဒီဘောကအစိမ်းရောင်ခလုတ်ကလေးရှိတဲ့နေရာကိုနှိပ်လိုက်ရင် run ပါတယ်ဒါမှမဟုတ်လို့ရှိရင်လည်း F5 ကိုနှိပ်လို့လည်းရပါတယ်အခုကျွန်တော်တို့ဘာမှမရေးခင် run ကြည့်အောင်
ကျွန်တော် F5 ကိုနှိပ်ပြီးတော့ run လိုက်ပါမယ်ဒီ mail screen လေးကို console လို့ခေါ်ပါတယ်ဒီမှာရေးထားတာက console.writeline ပြီးရင်အနောက်မှာ hello world ဒါဆိုလို့ရှိရင် hello world ဆိုတဲ့စာသားလေးကဒီမှာလာပြနေပါတယ်ဒီ console ရဲ့ပြန်ထွက်ဖို့အတွက် close တစ်ခုကိုနှိပ်လိုက်လို့ရပါတယ်ကျွန်တော်တို့ project နာမည်အဖြစ်ပေးခဲ့တဲ့ my first ဟာဒီမှာ namespace တစ်ခုအဖြစ်တည်ရှိနေပါတယ်နောက်ပြီးတော့ default အနေနဲ့ internet class program ဆိုတာပါပါတယ်ပြီးရင် C++ program တွေအတိုင်းပဲ main ဆိုတဲ့ function တစ်ခုပါပါတယ်ဒီ main function ကနေစပြီးတော့ run မှာဖြစ်ပါတယ် console.writeline ဆိုတာတော့ C++ မှာ cout နဲ့အတူတူပါပဲ console မှာကိုရေးချင်တဲ့စာသားကိုထုတ်ပြပေးတာဖြစ်ပါတယ်ကျွန်တော်တို့ဒီနေရာမှာ hello world အစား this is my first program လို့ရေးလိုက်မယ်ပြီးရင် F5 နှိပ်လိုက်မယ် run လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာပြောင်းသွားပါပြီ console ရဲ့ပြန်ထွက်ဖို့ close တစ်ခုနှိပ်လိုက်မယ်အခုဆိုရင်တော့ကျွန်တော်တို့က C# နဲ့ program လေးတစ်ခုရေးပူးသွားပါပြီဒီနေ့ကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်ဆုံကြရအောင်